COVID-19 ရောဂါကြောင့်၃နှစ်ကျော်ပိတ်ထားခဲ့ရတဲ့မြန်မာထိုင်းနယ်စပ်တာချီလိတ်မဲဆိုင်စစ်စီရေးတံတားကိုဖေဖော်ဝါရီ20ရက်မနက်ကပြန်လည်ဖွင့်လှစ်ခဲ့တယ်လို့သိရပါဗျ။တာချီလိတ်မဲဆိုင်စစ်စီရေးတံတားပြန်လည်ဖွင့်လှစ်ခြင်းကိုတာချီလိတ်မြို့နယ်အုပ်ချုပ်ရေးမှူးဦးမင်းနိုင်နဲ့ချင်းရိုင်လက်ထောက်အုပ်ချုပ်ရေးမှူးစွမ်ဝံဘရွန်တွက်ကတာဝန်ယူဆောင်ရွက်ခဲ့ပြီးအခမ်းအနားသို့နှစ်နိုင်ငံခရိုင်အဆင့်မြို့နယ်အဆင့်တာဝန်ရှိသူတွေ၊ကုန်သည်ကြီးတွေ၊ဆရာတော်တန်ခါတော်တွေနဲ့ဖိတ်ကြားထားတဲ့ဧည့်သည်တော်တွေတက်ရောက်ခဲ့ကြကြောင်းသိရပါဗျ။မဲဆိုင်တာချီလိတ်တံတားကိုကိုဆွေမြန် COVID-19 ရောဂါထားနိုင်ငံအတွင်းပြန့်နှံ့လာခြင်းကြောင့်2020ခုနှစ်မတ်လ23ရက်မှာမြောက်ရီမဲဆောက်ချစ်ကြည်တံတားနီတူဖြတ်တန်းသွားလာမှုပိတ်သိမ်းခဲ့ခြင်းဖြစ်ပါသည်တာချီလိတ်မဲဆိုင်ချစ်ကြည်တံတားပိတ်လိုက်ရခြင်းကြောင့်နှစ်နိုင်ငံကြားကုန်သွယ်မှုနဲ့ခရီးသွားလုပ်ငန်းကိုထိခိုက်စေခဲ့ကြောင်းသိရပါသည်တာချီလိတ်မြို့ဟာမြန်မာလာအိုထိုင်းသုံးနိုင်ငံနယ်စပ်တွင်တည်ရှိပြီးကုန်စည်များဖြတ်တန်းစီးဆင်းနိုင်ရန်ထိုင်းမြန်မာနယ်စပ်ဖြစ်တဲ့မဲဆိုင်နဲ့တာချီလိတ်ကိုနယ်စပ်ကိတ်အဖြစ်တံတား1တံတား2ဆိုပြီးတံတား2ဆင်းဆက်သွယ်တည်ဆောက်ထားပါတယ်တံတား1မှာလူများရှင်ငယ်များကုန်စည်အသေးအဆောင်များဖြတ်တန်းသွားလာစေပြီးတံတား2ဟာနှစ်နိုင်ငံကုန်စည်စီးဆင်းမှုအတွက်အဓိကဆောင်ရွက်လျက်ရှိကြောင်းသိရပါတယ်